ခိတလောကသားတွေအသက်ကြီးသွားတဲ့အခါကျလို့ရှိရင်သူတို့တွေကိုဘယ်လိုမျိုးပံ့ပိုးပေးနိုင်မလဲနော်နိုင်ငံတော်ကရှင်းရှင်းပြောလို့ရှိရင်စီစဉ်ပေးထားခြင်းရှိမရှိဆိုတော့မသိဘူးပေါ့လေဒါပေမဲ့ဂီတအစီယုံအနေနဲ့ကတော့ဂီတသမားတွေအတွက်ကအကောင်းဆုံးဖြစ်အောင်စီစဉ်ပေးတင်တယ်လို့ဒီဆွေးနွေးနေထင်ပါတယ်ချစ်ငယ်တို့လောကမှာအနုပညာဒီမကဘူးလူမှုကြီးတွေလည်းအများကြီးလိုအပ်ပါဥပမာဖြစ်အိုမြင်းသွားတဲ့မိပညာရှင်ကြီးတွေရှိမယ်။အာနောက်ပြီးတော့စင်ရွန်းပါနေတဲ့ကလေးတွေရှိမယ်။ဒါတွေကြတော့ချစ်ငယ်တို့မှလေအသင်းတွေ fun လေးတွေလုပ်ဖို့လိုတယ်လို့ချစ်ငယ်ထင်တယ်။ဒီဆိုတခါခါကြစဉ်းစားမိတယ်။ခုခေတ်ကလေးတွေကတော့ဒါပညာလဲပို့ပြီးတော့သူတို့ကပြေဝါတယ်ပြီးတဲ့ခါကြတော့ငွေရေးကြီးအပေါ်မှာလဲသူတို့က manage လုပ်တယ်နေပေါ့အရင်တုန်းကဂီတသမားတွေတွေ့ကြတော့ဟို future အနေနဲ့ဘာမှမျှော်လင့်လို့မရခဲ့တဲ့အနေနဲ့အသက်ကြီးသွားတဲ့အပိုင်းမှာသူတို့တွေအများကြီးအခက်အခဲဖြစ်ခဲ့တဲ့ဟာမျိုးတွေကြုံဆုံရပါတယ်ဒါကြောင့်မလို့ဘလိုမျိုးလေးမဖြစ်စေချင်ဘူးပြီးရဲ့အခါကျတော့ဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေဟိုတရောင်းတကန်နာအနေနဲ့ဂီတအစည်းအဝေးနေပြီးတော့ဘလိုပတ်မိုးပေးနိုင်မလဲပေါ့နော်အသက်ကြီးသွားတဲ့သူတွေကိုအဲဒါမျိုးလေးတွေကိုတော့ဒီဆွေအနေနဲ့ကဒါစဉ်းစားစီခြင်းတဲ့အချက်အနေနဲ့ပေါ့နော်ဟိုဒါလေးပြောချင်ပါတယ်ဘလိုခေါ်မလဲချစ်ငယ်ပြောတဲ့ပုံကလေဟိုအနုပညာဒီမကဘူးလူမှုရေးဖွဲ့စည်းပါပါဝင်နိုင်စီခြင်းတာပေါ့နော်ဒါကလေဘလိုခေါ်မလဲငွေလဲရှိအောင်မှစိတ်တက်လဲရှိအောင်မှနာပရဟိတစိတ်တက်ရှိအောင်မှအလိုစိတ်ရှိမှလည်းစွမ်းဆောင်နိုင်တယ်ဒီလိုလူမျိုးလုပ်ငန်းဆိုတာကဒါရဲ့ကိုချိုးအထက်ပရာဟိတစိတ်တရှိတဲ့လူတွေကိုပူပါဝင်စေချင်တယ်ချင်းရဲ့စာသားကတော့ဟိုဒီဆွေကရှင်းရှင်းပြောလို့ရှိရင်နိုင်ငံသားမှလည်းအကြာကြီးနေခဲ့တဲ့သူဖြစ်တဲ့အတွက်ကြောင့်မလို့ဒီဆွေအနေနဲ့ကတော့ဘာမှတိတ်ပြီးပူမင်းစရာတော့မရှိပါဘူးဒါပေမဲ့ဒီဆွေဖြစ်စေချင်တာကိုရီမဟုတ်ပေမဲ့ကိုတဲ့အသက်ကြီးရဲ့အဝါကြီးတဲ့သူတွေအတွက်အလိုကျမကြီးစောင့်ရှောက်မှုပဲဖြစ်ဖြစ်ဒီသူတို့အတွက်ကိုအခက်အခဲဖြစ်လာတဲ့ခါကြလို့ရှင်ဘယ်လိုကူညီနိုင်မလဲဆိုတဲ့ပုံစံမျိုးလေးတွေကိုပဲဒီဆွေအနေနဲ့စဉ်းစားစီစဉ်တာပါချစ်ငယ်ကိုယ်တိုင်လည်းအားကျုံးမှတ်တဲ့ဝင်ပြီးတော့ပါဝင်စီခြင်းပါတယ်ပါဝင်ကူညီခြင်းနဲ့ကိုကတော့မအားလက်လို့မလုပ်ဆောင်နိုင်ပေမဲ့လည်းတစ်ဖက်တစ်လမ်းကနေချစ်ငယ်ကူညီဖို့အစဉ်သက်ပါပဲဥပမာဖြင့်လူမှုရေးပွဲတွေရှိလားနိုင်ငံတော်ပွဲတွေရှိလားလူမှုရေးပွဲတွေရှိလားအဲဥပမာဖြင့်ဘာသာရေးပွဲတွေရှိသလားဒါတွေအားလုံးကိုအစိုးအကြီးအလက်အငယ်မြွေနာမည်ကြီးနာမည်သိနာမည်လက်မြွေအားလုံးပါဝင်စေချင်တယ်ဒီဆွေဖြစ်စေချင်တာကအသက်ကြီးလာတဲ့အမှုပညာသည်တွေအတွက်ကိုပံ့ပိုးပေးစေချင်တဲ့သဘောပါဒါကိုပဲဒီဆွေအပြောချင်တာပါအဓိကအနေနဲ့ကတော့ကိုယ့်အနေနဲ့အမှုပညာလို့ကိုရောလောက်သွားမယ်ဒါပေမဲ့ဟိုကိုယ့်အတွက်ကတော့ဘာမှပူပင်စရာမရှိပေမဲ့ပူပင်စရာရှိတဲ့အမှုပညာသမားတွေအတွက်ကိုကူညီပေးနိုင်မယ်အခန်းတခန်းတကန်နာအနေနဲ့ထက်ပြီးစဉ်းစားစီခြင်းနဲ့ဆိုတဲ့သဘောမျိုးနဲ့ဒီဆွေပြောတာပါ